ပုဗ္ဗတိတိမျိုးနဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဗဟုသုတရရှိစေရန်ရည်ရွယ်၍အသိပညာပေးဟောပြောပွဲများစာဖတ်ပွဲများတော်ချိုးစီစဉ်များကိုဆင်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိရာယနေ့မှဆိုရင်လူငယ်နှင့်အားကစားဆိုင်ရာအသိပညာပေးတော်ချိုးစီစဉ်ကိုမြို့နယ်ရုံးပြည်သူစာကြည့်တိုင်းတိုင်းကျင်းပခဲ့ကြောင်းသိရှိရပါတယ်ရှင်ပါအသိပညာပေးတော်ချိုးစီစဉ်တွင်ပုပ္ပတိတိမျိုးနယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါသနာလင်းနှင့်ပုပ္ပတိတိမျိုးနယ်အခစားနှင့်ကာယပညာဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါနင်းနေအေးတို့ကအခစားဆိုင်ရာအသိပညာပေးအကြောင်းအရာများကိုယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်ရှင်။ကျိုးလေးမှာဆိုရင်အခစားဆိုတာဘာလဲဆိုတာလေးကိုလည်းရှင်းပြပေးပါအောင်ရှင်။အခစားဆိုတာကတော့အခစားနှင့်ဉာဏ်ရည်အားကစားဆိုတာခွန်အားနဲ့ဉာဏ်ရည်ကိုပေါင်းစပ်ပြီးတော့ရှင်ပြန်ကစားရတာကိုအားကစားလို့ခေါ်ပါတယ်ရှင်။ဟုတ်ကဲ့ရှင်။အားကစားအမျိုးအစားတွေကရောဘယ်နှမျိုးလောက်ရှိပါသလဲရှင်။အားကစားအမျိုးအစားကတော့ကျွန်တော်တို့က၄မျိုးရှိပါတယ်။ဘာတွေလဲဆိုတော့ဒီရှင်ပြန်အားကစားပြီးတော့အပန်းဖြေအားကစားလူမှုအားကစားနဲ့ရိုးရာအားကစားဆိုပြီးတော့ကျွန်တော်တို့အားကစားနည်း၄မျိုးရှိပါတယ်။ဟုတ်ကဲ့ပါရှင်လူငယ်တွေအတွက်ပေါ့နော်အားကစားကိုဘာကြောင့်လုံးတင်တယ်လဲဆိုတာလေးကိုလည်းရှင်းပြပေးပါဦးရှင်လူငယ်တွေကအားကစားကိုဘာကြောင့်လုံးတင်လဲဆိုတော့ကျမတို့ကအဓိကတော့သူတို့ဉာဏ်ရည်ဖွံ့ဖြိုးတိုးတက်ဖို့ပြီးတော့ဒီခန္ဓာကိုယ်ကိုယ်ကာယတွေကြမ်းခိုင်ဖွံ့ဖြိုးဖို့ပေါ့နော်အဲ့ဒီရဲ့အဓိကအချက်ကတော့အဲ့ဒါတွေပေါ့နော်ကျမတို့အားကစားကိုဘာလို့လုံးနောက်ဆက်တွဲအကျိုးကျေးဇူးတွေကတော့အများကြီးရှိတာပေါ့နော်အားကစားကိုဘာကြောင့်လုံးတင်တယ်လဲဆိုတာကတော့အစကျမပြောတဲ့အချက်နှစ်ချက်ပေါ့နော်သူတို့ရဲ့ခန္ဓာကိုယ်တွေကြီးထွားမယ်ကြမ်းခိုင်မယ်ပေါ့နော်အဲပြီးတော့အုံနောက်ဉာဏ်ရည်တွေဖွံ့ဖြိုးတိုးတက်မယ်ပြီးတော့ကျမတို့ကဟိုကာကွယ်ခြင်းထက်အကုသခြင်းထက်ကာကွယ်ခြင်းဟာပို့ပြီးတော့ထိရောက်တယ်ဆိုသလိုပဲကျမတို့ကလည်းအားကစားကိုဒီလူငယ်ဘိုင်းတွေကနေစပြီးတော့ပေါ့နော်ကျမတို့ဒီအသက်အရွယ်မရွေးပေါ့အားကစားကိုအဲဒီပြုလုပ်မယ်ဆိုလို့ရှင်ကျမတို့ဒီယောဂဖြစ်တာတွေကိုကောက်ွယ်ပေးတယ်ပေါ့ဟိုတူတူပြောရလို့ရှင်တော့အဲ့လိုမျိုးအကျိုးကျေးဇူးတွေရတာပေါ့နော်ကျမကြီးကောင်းတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ပါရှင်အကျိုးကျေးဇူးတွေရပါတယ်ဟုတ်ကဲ့ပါရှင်ဆံပါရှင်ပြည်စုံကိုတော့ဝီလက်ပုပ္ပတိတိ Facebook page တွင်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်ဒီသတင်းကိုပုပ္ပတိတိမျိုးနဲ့ပြန်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါတယ်ရှင်